မင်္ဂလာပါကျွန်တော်ရဲ့ online learning ကနေပြီးတော့ပြန်လည်ကြိုဆိုပါရစေကျွန်တော်ပြီးခဲ့တဲ့သင်ခန်းစာတော့က job analysis ဆိုတာပါလေ job analysis မှာပါဝင်တဲ့အစိပ်ပိုင်းတွေဒါလေးတွေကိုကျွန်တော်ပြောပြခဲ့ပါတယ်အခုဆက်လက်ပြီးတော့ဒီ job analysis တစ်ခုလုပ်တော့မယ်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုနည်းလမ်းတွေနဲ့လုပ်လို့ရတယ်လဲဆိုတာလေးကိုကျွန်တော်ပြောပြချင်ပါတယ်ဆိုတော့ job analysis နဲ့ပတ်သက်တဲ့နည်းလမ်းတွေကိုကျွန်တော်စဉ်းစားရတဲ့အခါမှာပထမဆုံးကျွန်တော်တို့နားလည်ဖို့ကဒီ job analysis တစ်ခုလုပ်ဖို့အတွက် opportunity တွေကဘယ်အခြေခံမှာပေါ်လာမှာလဲဆိုတော့ဒီအလုပ်တွေကနံပါတ်1 vacant ဖြစ်လာတဲ့အခါမှာဒီအလုပ်တွေကယာတူလွတ်လပ်မှုရှိသွားတဲ့အခါမှာဒီအလုပ်တွေနဲ့ပတ်သက်ပြီးတော့လစာနှုန်းထားတွေကိုပြန်လည်သုံးသပ်ခြင်းတဲ့အခါမှာနောက်ပြီးတော့ဒီအလုပ်တွေနဲ့ပတ်သက်ပြီးတော့သတ်မှတ်တဲ့ target တွေကိုပြန်လည်ပြီးတော့ကျွန်တော်တို့သတ်မှတ်ခြင်းတဲ့အခါမျိုးတွေမှာ HR ဌာနကနေပြီးတော့နောက်ထပ်ဒီလိုအခွင့်အလမ်းတွေကိုအသုံးချပြီးတော့ဒီလက်ရှိရှိနေတဲ့ job specification တွေကိုပြန်လည်ပြီးတော့သုံးသပ်ခြင်းနဲ့ revise လုပ်ခြင်းတဲ့အခါမျိုးတွေမှာဆိုလို့ရှိရင်ဒီ job analysis ဆိုတဲ့လုပ်ရမယ့်အရာတစ်ခုအတွက်အခွင့်အလမ်းပေါ်လာမှာဖြစ်ပါတယ်ဆိုတော့ job analysis တစ်ခုကိုဘယ်အချိန်မှာလုပ်ရမလဲဆိုတော့ခုနကကျွန်တော်ပြောသလိုဘယ်လိုအချိန်မှာအခွင့်အလမ်းတွေပေါ်လာမလဲဆိုတော့ဒီအလုပ်တစ်ခုလေ့လာသွားတဲ့အခါမှာလစာတွေကိုပြန်ပြီးတော့အကဲဖြတ်ခြင်းတဲ့အခါမှာ target တွေကိုပြန်ပြီး set လုပ်ခြင်းတဲ့အခါမှာ HR ဌာနကနေပြီးတော့အခြားသော job specification တွေကိုပြန်လည်သုံးသပ်ခြင်းတဲ့အခါတွေမှာဒီ job analysis ဒီလိုအပ်လာမှာဖြစ်ပါတယ်ဆိုတော့ job analysis တစ်ခုကိုလုပ်ကိုင်ဆောင်ရွက်တဲ့အခါမှာပထမဆုံးနည်းလမ်းကတော့ပါလဲဆိုတော့ observation မှာ observation of working practices เนาะအလုပ်ထဲမှာလုပ်ငန်းခွင်မှာလုပ်ကိုင်နေတဲ့အလေးအထားတွေကိုကျွန်တော်တို့ဘာလုပ်မလဲတိလာစောင့်ကြည့်မယ်ဆိုတဲ့နည်းလမ်းပေါ့လေဆိုတော့ဒီအလုပ်တွေကိုများသောအားဖြင့်ဒီပုံမှန်လေးထပ်တလဲလဲလုပ်နေတဲ့အလုပ်တွေမှာဆိုလို့ရှိရင်သူတို့ဒီအလုပ်တွေကိုဘယ်လိုလုပ်တယ်လဲဆိုတာကိုစောင့်ကြည့်လေ့လာခြင်းအပြင်ကျွန်တော်တို့လုပ်လို့ရပါတယ်နောက်တစ်ခုကကြတော့ဒီ job analysis လုပ်တဲ့အခါမှာဒီ observation မှာကျွန်တော်တို့ကခုနပြောတဲ့ထပ်တလဲလဲနဲ့ပုံမှန်လေးလုပ်နေတဲ့အလုပ်တွေကိုစောင့်ကြည့်တာမျိုးလုပ်လို့ရတယ်လို့ဒီ analysis เนาะ job analysis ခေါ်တဲ့ဒီအလုပ်ကိုခွဲခြားစိတ်ဖြာမဲ့လူတွေကဒီ job holder လို့ခေါ်တဲ့ဒီအလုပ်ကိုလုပ်နေတဲ့လူတွေရဲ့ activities တွေကို watch ကြည့်မယ်ပြီးတော့ record ယူမယ်เนาะသူတို့ဒီအလုပ်ကိုလုပ်တဲ့အချိန် task time လို့ခေါ်တဲ့ဒီအလုပ်ကိုဘယ်လောက်အချိန်ကြာအောင်လုပ်တယ်လဲဒီအလုပ်ကိုလုပ်တဲ့ performance standard ပြီးတော့ဒီအလုပ်တွေကိုလုပ်တဲ့condition ဒါလေးတွေကိုကျွန်တော်တို့ကစောင့်ကြည့်ပြီးတော့ record ယူတဲ့သဘောတရားလေးတွေလည်းကျွန်တော်ပါဝင်နိုင်ပါတယ်နောက်တစ်ခုကကြတော့ဒီ performer question sheet လို့ခေါ်တဲ့ဒီဘာခေါ်လဲပုံမှန်အားဖြင့်အသုံးပြုရမယ့်ပုံမှန်အားဖြင့်ကျွန်တော်တို့record ယူရမယ့်အချက်တွေပါဝင်တဲ့ဒီ performer question sheet ကိုအသုံးပြုပြီးတော့ကျွန်တော်တို့ observe လုပ်လို့ရပါတယ်အဲ့လို observe လုပ်တဲ့အခါမှာအချက်နှစ်ချက်ပေါ့လေသူတို့စောင့်ကြည့်ရမယ့်ဒီအလုပ်တာဝန်ကိုဘယ်လိုမျိုးအနေအထားမျိုးမှာလုပ်ကင်ဆောင်ရွက်ရမလဲဆိုတဲ့ standard တွေရယ်ဘယ်လိုမျိုးလုပ်ရည်ခံရည်တွေလိုအပ်မလဲဆိုတဲ့ဒီ range statement ပေါ့ဒီကျေပြန့်တဲ့ဒီဖော်ပြချက်တွေလည်းပါဝင်မယ်အပြင် rating skills เนาะအဲ့ဒီဟာတွေကို rating အမှတ်ပေးရမယ့်စီးမင်းတွေလည်းပါဝင်မှာဖြစ်ပါတယ်ဆိုတော့ဆိုလိုတာကတော့သတ်မှတ်ထားတဲ့ဒီ questionnaire เนาะဒီ checklist တစ်ခုကိုအသုံးချပြီးတော့ performer question sheet လို့ခေါ်တဲ့မိကုန်းတွေပါဝင်တဲ့ sheet ကိုအသုံးပြုပြီးတော့စောင့်ကြည့်ပြီးတော့ကျွန်တော်တို့အကဲဖြတ်တာမျိုးလည်းပါဝင်နိုင်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ questionnaires and interview လို့ခေါ်တာပေါ့နော်ကျွန်တော်တို့မေးခွန်းလေးတွေမေးမယ် interview တွေလုပ်မယ်အဲ့လိုလုပ်ခြင်းအပြင်လည်းဒီ job နဲ့ပတ်သက်တဲ့ကိစ္စတွေကိုတည်တည်ကြကြခွဲခြားစိတ်ဖြာလာနိုင်မှာဖြစ်ပါတယ် job analysis ကိုကျွန်တော်လုပ်နိုင်မှာဖြစ်ပါတယ်ဆိုတော့ဒီ questionnaire နဲ့ interview တွေကဘယ်လိုအလုပ်တွေတက်ပို့ပြီးတင်တော်လဲဆိုတော့ဒီအလုပ်တစ်ခုကခုနပြောလို့ repeatedly routinely တွားတာမျိုးမဟုတ်ဘဲနဲ့ longer task cycle ပေါ့လေဒီအလုပ်တစ်ခုပြီးမြောက်ဖို့အတွက်လုပ်တာဝန်တစ်ခုပြီးမြောက်ဖို့အတွက်ပို့ပြီးကြာတဲ့သဘောတရားလေးတွေပြီးတော့သူတို့လုပ်တဲ့အရာကိုလည်းမျက်စိနဲ့မမြင်နိုင်တဲ့အရာမျိုးလေးတွေဥပမာဆိုရင် planning လုပ်တာမျိုးလေးတွေပြဿနာကိုဖြေရှင်းတဲ့အရာမျိုးလေးတွေဒါလေးတွေကမျက်စိနဲ့ observe လုပ်လို့မရဘူးအဲ့ဒီခါကျတော့ဘယ်လိုလုပ်တယ်လဲဆိုတာကိုကျွန်တော်တို့က
မေးမှဖြစ်မယ်ဆိုတော့အဲ့လိုအနေအထားမျိုးတွေမှာကြတော့ကျွန်တော်ခုနပြောတဲ့ questionnaire လေးတွေနဲ့မေးတာပဲဖြစ်ဖြစ် interview လုပ်တာပဲဖြစ်ဖြစ်တူအပ်လာမှာဖြစ်ပါတယ်ဆိုတော့အဲ့လိုလုပ်တဲ့နေရာမှာဒီအလုပ်ကိုလုပ်တဲ့လူ job holder ကိုကျွန်တော်တို့ကမိခွန်းလေးတွေမေးမယ်သူတို့ကိုရှင်းပြခိုင်းမယ်သူတို့ကိုဖော်ပြခိုင်းမယ်သူတို့ကိုအရေးအတွက်သတ်မှတ်ခိုင်းမယ်ပေါ့လေတက်နေတယ်လို့ဒီအလုပ်နဲ့ပတ်သက်ပြီးတော့ဒီ job holder ရဲ့ manager ဒါမှမဟုတ်လို့ရှိရင်ဒီ job holder အတူတကွလောက်ကိုင်းနေတဲ့ third party တွေကိုလည်းကျွန်တော်တို့ဒီလိုမျိုးမိခွန်းတွေမေးခြင်းကိုလည်းကျွန်တော်လုပ်လို့ရပါတယ်ဆိုတော့ဒီ interview လုပ်တယ် questionnaire လုပ်တယ်ဆိုတဲ့နေရာမှာဒီအလုပ်ကိုလုပ်ကိုင်တဲ့ job holder ကြီးကိုပဲမဟုတ်ပဲねအဲ့ job holder ရဲ့ manager job holder တွေနဲ့အတူတကွလောက်ကိုင်ဆောင်ရွက်တဲ့အခြားသောသူတွေကိုပါကျွန်တော်တို့မေးမြန်းလို့ရပါတယ်ဒီ questionnaire interview တွေလုပ်ရတာကတော့ပါလဲဆိုတော့သူကမျက်စိနဲ့ observe လုပ်ဖို့သိမလွယ်တယ်နော်အလုပ်တာဝန်တွေကပြီးမြောက်ဖို့အတွက်အချိန်အရန်ကြာတဲ့ဟာတွေအလုပ်တာဝန်လုပ်ကိုင်ဆောင်ရွက်တဲ့အခါမှာမျက်စိနဲ့မမြင်နိုင်တဲ့ planning problem solving တို့အရာမျိုးတွေပါဝင်တဲ့အခါမှာဒီ questionnaire interview ကကျွန်တော်တို့အသုံးချရတာဖြစ်ပါတယ်နောက်တဲ့နည်းလမ်းတစ်ခုကတော့ပါလဲဆို self recording technique လို့ခေါ်တာပေါ့ဒီ job holder ကပဲကိုမှတ်တမ်းယူပြီးတော့ analyze လုပ်ရတဲ့သဘောမျိုးတွေနော် diaries လို့ခေါ်တဲ့နေ့စဉ်မှတ်တမ်းလေးတွေနော် time sheet လို့ခေါ်တဲ့အလုပ်လုပ်တဲ့အချိန်မှတ်တမ်းလေးတွေပြီးတော့အခြားသောကိုမှတ်တမ်းယူရတဲ့နည်းလမ်းလေးတွေဒါလေးတွေကိုကျွန်တော်သုံးရတာဖြစ်တယ်ဆိုတော့ job holder ကိုယ်တိုင်ကသူလုပ်နေတဲ့လုပ်ငန်းဆောင်တာ activity အပေါ်မှာပြီးတော့သူကြုံတွေ့ရတဲ့အရေးကြီးတဲ့လုပ်ငန်းအဖြစ်အပျက်လေးတွေနော်ဒါလေးတွေပေါ်မှာသူကကိုယ့်ဘာကို record ယူပြီးတော့လုပ်ကိုင်ဆောင်ရွက်ရတဲ့သဘောတရားလေးတွေအားဖြင့်လည်း job analysis ကိုကျွန်တော်တို့လုပ်လို့ရပါတယ်ဆိုတော့အခုကျွန်တော်ပြောခဲ့တာကတော့ job analysis တစ်ခုကိုကျွန်တော်တို့လုပ်ရမယ့်နည်းလမ်းလေးတွေပေါ့လေဆိုတော့အခုဆက်လက်ပြီးတော့ကျွန်တော်ဘာကိုပြောပြချင်လဲဆိုတော့ job description ဒီ job analysis ရဲ့အစိတ်ပိုင်းတစ်ခုဖြစ်တဲ့ job description ဒီအလုပ်ကိုဘာတွေလုပ်ရမလဲဆိုတာကိုပြည့်စုံစွာကျွန်တော်တို့ဖော်ပြခြင်းအလုပ်ကိုဖော်ပြခြင်းဆိုတဲ့ job description ကိုကျွန်တော်ပြောပြချင်ပါတယ်ဆိုတော့ job description တစ်ခုကသူက broad description လို့ခေါ်တယ်ကျေပြန့်စွာဖော်ပြထားခြင်းပေါ့လေအလုပ်တစ်ခုနဲ့ပတ်သက်တာပဲဖြစ်ဖြစ်ယာတုတစ်ခုနဲ့ပဲပတ်သက်တာပဲဖြစ်ဖြစ်နော်ကျေပြန့်စွာဖော်ပြထားခြင်းအဲ့ဒီမှာဒီစကားလုံးကတော့ပါလဲဆိုတော့ at a given time နော်သူကိုဘယ်အချိန်မှာလုပ်ခိုင်းတာလဲပေးထားတဲ့အချိန်တစ်ခုမှာအလုပ်နဲ့ပတ်သက်ပြီးတော့ပြည့်စုံကျွန်တော်တို့ဖော်ပြခြင်းအလားကိုကျွန်တော်တို့ဘာလို့ခေါ်လဲဆိုတော့ job description လို့ခေါ်တယ်ဘာလို့ကျွန်တော်ဒီ at a given time ကိုအဓိကကြားတယ်လို့ကျွန်တော်ဘာလို့ပြောလဲဆိုတော့ဒီအလုပ်ဆိုတဲ့အရာတစ်ခုကအထူးသဖြင့် dynamic အပြောင်းလဲတွေရှိတယ်မတည်ငြိမ်ဘူးเนาะအနေထားလေးမျိုးမှာပြောင်းလဲသွားနိုင်တဲ့အခါမှာဒီအလုပ်ကိုဖော်ပြတဲ့အခါမှာအဲ့ဒီအခါတော့ကဒီလိုမျိုးတွေလိုအပ်ပါတယ်ဒီလိုမျိုးတွေရှိပါတယ်ဆိုတော့အဲ့လောက်ကိုပဲပြောလို့ရမယ်အဲ့ဒီအချိန်ကာလတော့က job ကိုကျွန်တော်တို့ဒီဖော်ပြတဲ့အချိန်ကာလတော့ကဖော်ပြချက်နဲ့ maybe အချိန်ကာလတစ်ခုရောက်သွားတဲ့အခါမှာဖော်ပြချက်ကတူချင်မှတူတော့မယ်အဲ့လောက်ကိုအဓိကကျွန်တော်ပြောချင်တာဖြစ်တယ်ဆိုတော့ job description တစ်ခုပါသူကဒီအလုပ်နဲ့ပတ်သက်တဲ့ broad description ပေါ့လေပြည့်စုံကျွန်တော်ဖော်ပြတာမျိုးလေးတော့ဖြစ်တယ်ဒါပေမဲ့သူကအဲ့ဒီသူဖော်ပြလိုက်တဲ့အချိန်အတွက်ပဲသူကရည်ညွှန်းပြီးရေးထားတာဖြစ်တယ်ဆိုတော့အဲ့လောက်ကိုကျွန်တော်ကအဓိကသိစေချင်တာဖြစ်ပါတယ်ဆိုတော့ job description တစ်ခုကသူက written statement တစ်ခုဖြစ်တယ်နော်စာနဲ့ရေးသားဖော်ပြထားတဲ့အရာတစ်ခုဖြစ်တယ်ပြီးတော့ဒီဖော်ပြချက်တွေကသူ့အလုံးမှာအရေးကြီးတဲ့အရာတွေပေါ့လေအဲ့လားတွေကိုဖော်ပြထားတာဖြစ်တယ်ဆိုတော့ဘာတွေလဲဆိုတော့သူ့ရဲ့တာဝန်တွေသူ့ရဲ့ဝတ္တရားတွေပြီးတော့အခြားသောသူတွေနဲ့နော်ဒီလုပ်ငန်းအဖွဲ့အစည်းဆိုင်ရာပဲဖြစ်ဖြစ်ပြီးတော့ operational ဆိုင်တဲ့ကိစ္စနဲ့ပဲဖြစ်ဖြစ်အပြန်အလှန်ချိတ်ဆက်ပြောဆိုဆက်ဆံရတဲ့အရာတွေကိုပြည့်စုံလေးကျွန်တော်တို့ဖော်ပြထားတယ်စာဖြင့်ရေးသားဖော်ပြထားတဲ့အရာအဲ့ဒါကိုကျွန်တော် job description လို့ခေါ်ပါတယ်ဆိုတော့ဒီ definition ကတော့ Levy ရဲ့ definition ဖြစ်ပါတယ်ဆိုတော့ဆက်လက်ပြီးတော့ဒီ job description တစ်ခုကိုကျွန်တော်ဘယ်လိုအသုံးချမလဲ job description ရဲ့ရည်ရွယ်ချက်တွေကတော့ဘာတွေလဲဒါလေးတွေကိုလည်းဆက်ပြီးတော့ပြောပြချင်ပါတယ်ဆိုတော့ recruitment နော်တစ်ခုမှာ job description တွေကိုကျွန်တော်တို့အသုံးပြုလို့ရတဲ့နေရာမျိုးစုံရှိပါတယ်
ပထမတစ်ခုကတော့ဘာလဲဆိုတော့ to decide နော်ဆုံးဖြတ်ဖို့ဖြစ်ပါတယ်ဘလို့ကျွမ်းကျင်မှုတွေကိုလိုအပ်မလဲဆိုတာကိုဆုံးဖြတ်ဖို့ဖြစ်ပါတယ်ပြီးတော့ဘလို့ qualification တွေကိုလိုအပ်မလဲနော်ဆိုတော့ဒီအလုပ်တစ်ခုလုပ်ဖို့အတွက်ဒီအလုပ်ကိုလုပ်ကင်ဆောင်ရွက်တဲ့သူမှာဘလို့ကျွမ်းကျင်မှုလို့ပြောတဲ့အခါမှာ technical ကျွမ်းကျင်မှုနဲ့ဖြစ်နိုင်တယ် human နဲ့ပတ်သက်တဲ့လူတွေနဲ့ပေါင်းတင်ပြောဆိုဆက်ဆံရတဲ့ကျွမ်းကျင်မှုတွေဖြစ်နိုင်တယ်နော်သဘောတရားနော် conceptual ဒါတွေနဲ့ပတ်သက်တဲ့အရာတွေလည်းဖြစ်နိုင်တယ်နော် design နဲ့ပတ်သက်တဲ့ကျွမ်းကျင်မှုတွေလည်းဖြစ်နိုင်တယ်ဆိုတော့ဘလို့ကျွမ်းကျင်မှုတွေဒီအလုပ်ကိုလုပ်တဲ့လူလိုမှလဲနောက်ပြီးတော့ qualification ဘလို့အရေးအချင်းတွေကိုဒီအလုပ်လုပ်တဲ့လူကလိုမှလဲဆိုတာကိုဖော်ပြဖို့အတွက်နော်အထူးသဖြင့် recruitment လုပ်ငန်းတွေမှာဒီ job description ကိုအဲ့ဒီအရာတွေဖော်ပြဖို့အတွက်ကျွန်တော်သုံးလို့ရပါတယ်နောက်ပြီးတော့ဒီ job description ကိုကျွန်တော်တို့ job description မှာပါတဲ့အချက်တွေကိုကျွန်တော်တို့သုံးပြီးတော့ကျွန်တော်တို့ဒီအလုပ်လာလျှောက်တဲ့လူတွေကို interview တဲ့အခါမှာပဲဖြစ်ဖြစ်ဒီ recruitment advertisement တစ်ခုဒီအလုပ်ကြော်ညာစာတစ်ခုကိုရေးသားရပါမှာဖြစ်ဖြစ်ကျွန်တော်တို့ဒီ job description ကကျွန်တော်တို့အသုံးပြုလို့ရပါတယ်ဆိုတော့ဒီ job description မှာပါတဲ့အလုပ်နဲ့ပတ်သက်တဲ့လိုအပ်ချက်တွေကိုကျွန်တော်တို့အသုံးပြုပြီးတော့ဒီ interview တဲ့အခါမှာကို interview တဲ့ candidate မှာအဲ့ဒီကျွမ်းကျင်မှုတွေအဲ့ဒီလိုအပ်ချက်တွေရှိလားမရှိလားဆိုတာကိုကျွန်တော်တို့ကစမ်းစစ်လို့ရပါတယ်နောက်တစ်ခုကကြတော့ဒီ job description ကိုကျွန်တော်တို့ကဒီအလုပ်မှာကိုယ်မှာရှိတဲ့ ability တွေကိုတကယ်ကိုပဲအကျိုးရှိစွာအသုံးချနိုင်မလဲဆိုတာကိုကျွန်တော်အကဲဖြတ်လို့ရတယ်ပြီးတော့တဲ့အခါကြလို့ရှိရင်ဒီအလုပ်ကိုလုပ်ခဲ့ဆောင်ရွက်တဲ့လူကဒီအလုပ်အပေါ်မှာဘလောက်အတိုင်းအတာထိစိတ်ဝင်စားနဲ့လုပ်ခဲ့ဆောင်ရွက်နိုင်မလဲဆိုရဲအလုပ်နော်အလုပ်နဲ့ပတ်သက်တဲ့အတိုင်းအတာတစ်ခုကိုကျွန်တော်တို့အကဲဖြတ်နိုင်မှာဖြစ်ပါတယ်ဆိုလိုတာကဒီ job description ကိုကြည့်ခြင်းအပြင်ဒီအလုပ်လုပ်တဲ့လူကဘယ်လောက်ထိစိတ်ပါလာနိုင်မလဲဒီအလုပ်လုပ်တဲ့လူကသူ့မှာရှိတဲ့ကျွမ်းကျင်မှုတွေကိုဘယ်လောက်ထိအသုံးချလာနိုင်မလဲဒါလေးတွေကိုအကဲဖြတ်တဲ့နေရာမှာဒီ job description ကိုကျွန်တော်တို့သုံးလို့ရပါတယ်နောက်တစ်ခုကကြတော့ဒီ job description ကိုလည်းကျွန်တော်တို့ဘယ်နေရာမှာသုံးလို့ရလဲဆိုတော့ rate of pay ပေါ့ဘယ်လောက်ထိလောက်ခလာစာနှုံထားပေးရမလဲဆိုတာကိုဆုံးဖြတ်တဲ့နေရာမှာလောက်ရတဲ့အလုပ်နဲ့ပေးတဲ့လစာနဲ့ကိုက်ညီရလားဆိုတာကိုကျွန်တော်တို့ကြည့်တဲ့အခါမှာဒီ job description ကလည်းကျွန်တော်တို့အသုံးတည့်ပါတယ်အထူးသဖြင့်အခြားသောနီလန်းနေနဲ့လောက်ခလာစာကိုသတ်မှတ်ထားခြင်းမရှိသေးဘူးဆိုလို့ရှိရင်เนาะဒီ job description ကိုကြည့်ပြီးတော့သူလုပ်ရမယ့်အလုပ်ပမာဏသူ့မှာရှိတဲ့တာဝန်ဝတ္တရားသူ့မှာရှိတဲ့ကျွမ်းကျင်မှုဒါလေးတွေကိုကြည့်ပြီးတော့သူ့ကိုပေးရမယ့်နှုံထားကိုကျွန်တော်တို့ဆုံးဖြတ်ဖို့လေဒီ job description ကိုကျွန်တော်တို့သုံးကြပါတယ်ဆိုတော့ဒီ job description မှာဘာတွေပါဝင်မလဲ contents of a job description ဒါလေးကိုလည်းကျွန်တော်ပြောပြချင်ပါတယ်ဆိုတော့ job description တခုကိုကျွန်တော်ရေးတဲ့အခါမှာ clear ဖြစ်ဖို့လိုတယ် to the point ဖြစ်ဖို့လိုတယ်ဆိုလိုတာကတိုးတုတ်နော်လိုရင်းတိုရှင်းတိမိမိနဲ့ရှင်းရှင်းလင်းလင်းဖြစ်ဖို့လိုတယ် job description တခုကိုရေးတဲ့အခါမှာမလိုလားအပ်ပဲနဲ့အရန်ကြီးကိုရှည်လျားထွေပြားနေတာမျိုးတွေမဖြစ်သင့်ပါဘူးဆိုတော့ job description တခုမှာပါတဲ့အစိတ်ပိုင်းက job title လို့ခေါ်ပါတယ်ဒီအလုပ်ရဲ့နော်ရာထူးရဲ့အမည်ပေါ့လေသူ့ရဲ့ title ကပါလဲဆိုတော့ job title တွေပါတဲ့နဲ့သူလုပ်ရမယ့် department နဲ့ job code number တွေပါတဲ့ပါတယ်ပြီးတော့ဒီအလုပ်ကိုလုပ်မဲ့လူကဘယ်သူကိုတာဝန်ခံရမှာလဲဆိုတာတွေရဲ့ပြီးရင်ဒီအလုပ်ရဲ့grading သူ့ရဲ့အဆင့် level ဘယ်လောက်ရှိသလဲဆိုတာလေးတွေနော် job title အနေနဲ့ကျွန်တော်တို့ဖော်ပြဖို့လိုပါတယ်နောက်တစ်ခုကကျတော့ job description မှာပါတဲ့တာတော့ job summary လို့ခေါ်တာပေါ့သူလုပ်ရမယ့်အလုပ်ကိုကျွန်တော်တို့အနည်းချုပ်ရေးထားတာပေါ့အချင်းချုပ်ရေးထားတာဘယ်လိုအလုပ်တွေလဲဆိုတော့ဒီ job summary ကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်သူ့မှာနော်စာပိုက်အနေငယ်ပါမယ်အဓိကတော့ဒီစာပိုက်အနေငယ်ကိုအသုံးပြုပြီးတော့သူလုပ်ရမယ့် major function အလုပ်တာဝန်ပြီးလို့ရှိရင်သူလုပ်ကန်ဆောင်ရဲ့အသုံးပြုရမယ် tools တွေ machinery တွေ equipment တွေဒါလေးတွေကိုကျွန်တော်တို့ဖော်ပြထားရမယ်ပြီးသွားတဲ့အခါကျလို့ရှိရင်တတ်နိုင်လို့ရှိရင်ပေါ့လေဖြစ်နိုင်လို့ရှိရင်သူပါဝင်ရမယ်ဒီ organization chart ပုံစံလေးပါမယ်ဆိုရင်အဆင်ပြေပါတယ်အလားက job description မှာပါရမယ်နောက်တဲ့အစိတ်ပိုင်းတစ်ခုဖြစ်တဲ့ job summary ပါနောက်တစ်ခုကကြတော့ job scope နဲ့ job content ပေါ့
So manual အလုပ်တွေမှာနော်ကိုကာယအပြင်လုပ်ကင်ဆောင်ရွက်တဲ့ manual အလုပ်တွေမှာဆိုလို့ရှိရင်သူလုပ်ရမယ့်operation ရဲ့ sequence ဘာပြီးရင်ဘာလုပ်ရမယ်ဘာပြီးရင်ဘာလုပ်ရမလဲဆိုတဲ့ list နော်အဲ့လာပါရမယ်အဲ့လိုလုပ်တဲ့အခါမှာလည်းခုနပြောတဲ့ဘယ်လောက်တိုင်းတာအထိခက်ခဲလုပ်ရမလဲဆိုတဲ့အရာလေးတွေနော်အဲ့လာလေးတွေထည့်သွင်းစဉ်းစားရမှာပေါ့လေတကယ်လို့ဒီ manual အလုပ်မဟုတ်ဘဲနဲ့ဒီ management နဲ့ဆိုင်တဲ့အလုပ်တွေဆိုလို့ရှိရင်လည်းသူ့ရဲ့ duties and responsibility အဓိက duties and responsibility ကို list လုပ်ပြီးတော့ဖော်ပြထားဖို့လိုပါတယ်အဲ့လိုလုပ်တဲ့အခါမှာလည်းကျွန်တော်တို့အနည်းဆုံး9ခုကနေ15ခုထိ main duty တွေကိုကျွန်တော်တို့သတ်မှတ်ပေးဖို့လိုပါလိမ့်မယ်ဒါလို့ဖော်ပြတဲ့နေရာမှာလည်းသူ့အနေနဲ့ဘယ်လောက်အတိုင်းအတာအထိinitiative လုပ်ရမလဲဘယ်လောက်အတိုင်းအတာအထိ responsibility တွေပါဝင်နေမလဲဒီအရာလေးတွေကိုပါတိတိကျကျကျွန်တော်တို့ဒီ job scope နဲ့ job content မှာဖော်ပြဖို့လိုအပ်ပါတယ်ဆိုတော့ job title ရဲ့ job summary ရဲ့ job scope နဲ့ job content ဒါတွေက job description ရဲ့အစိတ်ပိုင်းတွေဖြစ်ပါတယ်ပြီးတော့ authority နဲ့ responsibility တွေကိုလည်းဒီ JD မှာ job description မှာဖော်ပြရမှာဖြစ်ပါတယ်ဘယ်လောက်အတိုင်းအတာအထိဒီအလုပ်ကိုလုပ်ကင်ဆောင်ရွက်မဲ့လူမှာ authority ရှိမှလဲဘယ်လောက်တိုင်းတာဒီသူတာဝန်ယူရမှာလဲ authority and responsibility ဘယ်လောက်တိုင်းတာဒီရှိမှလဲဆိုတော့ဖော်ပြဖို့လိုပါတယ်ပြီးတော့ဒီအလုပ်ကိုလုပ်ကင်ဆောင်ရွက်တဲ့လူတွေကအခြားသောသူတွေနဲ့ဘယ်လိုမျိုးပါဝင်ပတ်သက်ဆက်သွယ်ဆောင်ရွက်ဖို့လိုမှလဲတော့ဒါလေးတွေကိုလည်းကျွန်တော်တည်တည်ကြကြလေးဖော်ပြဖို့လိုပါတယ်အဲ့လိုဖော်ပြတဲ့နေရာမှာသူရဲ့ superior သူရဲ့လုပ်ဖို့ကိုင်းဖို့အခြားသောဌာနတွေမှာရှိတဲ့ကိုယ်စားလှယ်တွေနဲ့ဘယ်လိုမျိုးပြောဆိုဆက်ဆံရမလဲဆိုတဲ့ relation of job ဒါလေးကိုလည်းရေးရမှာဖြစ်ပါတယ်ပြီးရင်ဒီ employment နဲ့ပတ်သက်တဲ့ condition နော်ဒီအလုပ်ခံထားမှုဆိုင်ရာအနေအထားလေးတွေကိုလည်းကျွန်တော်တို့ဖော်ပြရမှာဖြစ်ပါတယ်အလုပ်ချိန်တွေပြီးရင်လောက်ခလစာခံစားခွင့်ပြီးအလုပ်လုပ်ရမယ့်အနေအထားနော်ဘယ်နေရာမှာလုပ်ရမှာလဲဘယ်လို pressure တွေရှိနေလဲ physical condition ကဘယ်လိုလဲ health နဲ့ပတ်သက်မှနဲ့ပတ်သက်တဲ့ NDA တွေပါရှိနေတယ်စသဖြင့်ပေါ့လေသူလုပ်ရမယ့်အလုပ်နဲ့ပတ်သက်တာလေးတွေကိုလည်းတည်တည်ကြကြလေးပြည့်ပြည့်စုံစုံဖော်ပြဖို့လိုအပ်ပါတယ်ဒီနေရာမှာဒီ pay နဲ့ benefit ကတော့အချို့သောသူတွေကလည်းဖော်ပြလေးမရှိပါဘူးအချို့သောသူတွေကလည်းဖော်ပြလေးရှိပါတယ်ဒါတော့ရွေးချယ်စရာတစ်ခုအနေနဲ့ကျွန်တော်တို့စဉ်းစားလို့ရပါတယ်နောက်ပြီးတော့ဒီ job description မှာနော်ကျွန်တော်တို့အခွင့်အလမ်းကိုလည်းကျွန်တော်ထည့်သွင်းပြီးတော့ရေးသားဖို့ဖြစ်ပါတယ်ဆိုလိုတာကဒီအလုပ်ကိုလုပ်ခံဆောင်ရွက်တဲ့သူမှာ promotion အခွင့်အလမ်းတွေဘယ်လိုရှိသလဲ training အခွင့်အလမ်းတွေ transfer နဲ့ပတ်သက်တဲ့အခွင့်အလမ်းတွေဘယ်လိုရှိနိုင်သလဲနောက်ပြီးတော့ဒီအလုပ်လုပ်တဲ့လူအပေါ်မှာဘာတွေကိုမျှော်မှန်းထားလဲဘယ်လိုရလဒ်တွေကိုယူဆောင်ပေးရမလဲ expected result ဒါလေးတွေကိုလည်းကျွန်တော်တို့ရေးသားရမှာဖြစ်ပါတယ်ဒီအလုပ်ကိုလုပ်တဲ့အခါမှာဘယ်လို objective ဘယ်လို expected result တွေကိုသူတို့ရဲ့ actual performance နဲ့တိုင်းတာမှာလဲဆိုတာလေးတွေကိုကျွန်တော်တို့ဖော်ပြဖို့လိုပါတယ်ဒီအရာကတော့ကျွန်တော်တို့appraisal process နေနဲ့တက်တော့ပါကောင်းပါနိုင်မှာပေါ့လေဒါပေမဲ့ job description မှာတော့အလားလေးကိုလည်းအစိပ်ပိုင်းတစ်ခုအနေနဲ့ကျွန်တော်တို့ဖော်ပြလေးရှိပါတယ်နောက်တစ်ခုကတော့ qualification ပါဒီအလုပ်ကိုလုပ်မဲ့လူမှာဘယ်လိုအရေးချင်းတွေရှိဖို့လိုမလဲ any formal qualification ကိုကျွန်တော်တို့ဖော်ပြဖို့လိုအပ်ပါတယ်ဆိုတော့အခုကျွန်တော်ပြခဲ့တာကတော့ဒီ job description တစ်ခုမှာပါဝင်တဲ့အစိပ်ပိုင်းတွေပေါ့လေဆက်လက်ပြီးကျွန်တော်ပြောပြချင်တာကတော့ job description ရဲ့အကန့်အသတ်နော် limitation လေးတွေကိုလည်းပြောပြချင်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ Townsend ကသူပြောခဲ့တာရှိပါတယ်ဆိုတော့ job description တွေကတကယ်တမ်းကျတော့ဒီအလုပ်ကိုထပ်တလဲလဲလုပ်နေရတဲ့အလုပ်တွေအတွက်ဒီအဆင့်နှိမ့်တဲ့ low grade employee အတွက်လောက်ပဲ job description ကအသုံးတည့်ပါတယ်တဲ့ဘာလို့လဲဆိုတော့ဒီအလုပ်တွေကနော်အမြဲတမ်းလို့ပြောင်းလဲနေတာဖြစ်တဲ့အတွက်ကြောင့်မလို့အထူးသဖြင့်ဒီ business environment ကရန်ကိုပြင်းထန်တဲ့အတွက်ကြောင့်မလို့ဒီ job description ကိုကျွန်တော်တို့ကအမြဲတမ်းကြီးတသမတ်တဲ့ထားလို့မရအောင်သူတို့က out of date limited အမြဲတမ်းလို့ဖြစ်သွားလိမ့်ရှိပါတယ်အဲ့ဒါကိုကျွန်တော်သဘောပေါက်ဖို့လိုပါတယ်ဆိုတော့ဘာလို့လဲဆိုတော့အလုပ်ကအမြဲတမ်းပြောင်းလဲနေတယ်ဆိုတော့ job description ကလည်းရေးထားပြီးလို့ရှိရင်ခဏလေးနဲ့ပဲအလုပ်ရဲ့သဘောတဘာဝတွေပြောင်းလဲသွားတာဖြစ်တဲ့အတွက်ကြောင့်မလို့ out of date ဖြစ်သွားနိုင်ပါတယ်နောက်တစ်ခုကကျတော့ဒီ job description တွေကဒီ flexibility ကိုဒါဖြစ်စေတယ်ပြီးတော့ဒီအငင်းခုန်တွေဖြစ်ဖို့လည်းအရင်ကိုအားပေးပါတယ်ဘာလို့လဲဆိုတော့
job description ပေါ်မှာပဲမူတည်ပြီးတော့ငါတို့ရဲ့ GD ထဲမှာတော့မပါဘူးဒီလုပ်တွေကမလုပ်နိုင်ပါဘူးစသဖြင့်ဒီအလုပ်ဒီ organization ရဲ့လိုအပ်ချက်တွေပေါ်မှာကိုယ့်ရဲ့တာဝန်တွေပေါ်မှာလွတ်လွတ်လပ်လပ်နဲ့လိုအပ်ရင်လိုအပ်သလိုလုပ်မယ်ဆိုတဲ့သဘောတရားတွေထက်ဒီ GD ပေါ်မှာပဲကန့်သက်ပြီးတော့ဒီ GD ရပဲလုပ်မယ်လို့လောက်ကြမဲ့ပြဿနာတွေကလည်းဒီအများကြီးရှိလာနိုင်တယ်ဆိုပြီးတော့တောက်ဆန်ကသူပြောခဲ့ပါတယ်ဆိုတော့တတိတရားရှိနေဖို့ကတော့ပါလဲဆိုတော့ဒီ job description တွေကိုကျွန်တော်တို့သုံးတဲ့အခါမှာနံပါတ်1 job description တွေဒီသူကတပ်ပုံတစ်ပုံနဲ့သွားတူတယ်သူကရိုက်လိုက်တဲ့အချိန်မှာပဲရှိတဲ့အနေအထားကိုသူက frozen ဖြစ်သွားတာဖြစ်တယ်သူကဟိုအချိန်နဲ့တပြေးညီပေါ့လေပြောင်းလဲရင်ပြောင်းလဲသလို automatically လိုက်ပြောင်းလဲတဲ့သဘောတရားတွေမဟုတ်ဘူးဒါကြောင့်မလို့ job description ကကျွန်တော်တို့ constantly negotiated revision ဆိုတဲ့ညှိနှိုင်းပြီးတော့ပြန်လဲပြင်ဆင်ခြင်းတွေဒီအများကြီးလိုအပ်တယ်ဆိုတာကိုကျွန်တော်နားလည်သဘောပေါက်လို့ပါတယ်နောက်တစ်ခုကျတော့ job description ကိုကျွန်တော် secondary important လို့ခေါ်တဲ့သဘောတရားလေးကိုလည်းနားလည်ဖို့လိုပါတယ်သူကိုအရေးပါမှုမှာဒုတိယနေရာမှာပဲထားဖို့လိုအပ်ပါတယ်ပြောချင်တာကဘာလဲဆိုတော့ဒီ customer ရဲ့လိုအပ်ချက်နဲ့ပတ်သက်လာတာပဲဖြစ်ဖြစ် quality improvement နဲ့ပတ်သက်တာပဲဖြစ်ဖြစ်ပြဿနာတွေကိုဖြေရှင်းတဲ့နေရာမှာပဲဖြစ်ဖြစ်ဒီ GD ဒီဒုတိယနေရာမှာပဲထားတင်ပါတယ်ဘာလို့လဲဆိုတော့အဲ့ဒီနေရာမျိုးမှာ GD ကိုကျွန်တော်တို့ကဦးစားပေးသွားထားလို့ရှိရင် customer ရဲ့လိုအပ်ချက်တွေကိုစိတ်ဝင်စားတော့ငါရဲ့ GD မှာမပါဘူးငါမလုပ်နိုင်ဘူး quality improvement လာမပြောနဲ့ငါရဲ့ GD ထဲမှာမပါဘူးဒီပြဿနာငါနဲ့မဆိုင်ဘူးငါရဲ့ GD ထဲမှာမပါဘူးဆိုပြီးတော့ GD ပေါ်မှာပဲတဲတဲမဲမဲသတ်မှတ်တာမျိုးလေးတွေဖြစ်နိုင်တယ်ဆိုတော့ဒါကြောင့်မလို့ job description ကိုကျွန်တော်တို့က secondary importance เนาะဒုတိယအရေးပါမှုနေရာမှာပဲထားရမယ်ဆိုတာကိုကျွန်တော်တို့သတိရဖို့လိုအပ်ပါတယ်ဆိုတော့ဒါကတော့အခုကျွန်တော်ပုံထဲမှာပြထားတာကတော့ job description တစ်ခုရဲ့အယူရှင်းဆုံး example လေးတစ်ခုပါပဲသူ့မှာကြည့်မယ်ဆိုရင် job title ပါတယ်သူရဲ့ branch ပါတယ်နောက်သူရဲ့ job ကို summary လုပ်ထားတာပါတယ်နောက်သူရဲ့ job scope နဲ့ job content ပါတယ်နောက်သူဘယ်လို report လုပ်ရမလဲဆိုတဲ့ organization chart လေးပါတယ်ပြီးဘယ်လို experience တွေလုပ်မလဲဘယ်လို training opportunity တွေသူ့မှာရှိမလဲပြီးတော့လုပ်ရမယ့် hours နောက် working condition လေးတွေပါတယ်နောက်ပြီးတော့သူ့ကိုဘယ်လိုမျိုးအကဲဖြတ်မလဲသူ့ကိုလစာဘယ်လိုပေးမလဲဆိုတော့ဒီအရာတွေကိုကျွန်တော်တို့ကကြည့်ချင်အဖြစ် job description တစ်ခုမှာဘာတွေပါတယ်လဲဒါလေးကိုနားလည်သွားမယ်ပြီးလို့ရှိရင် job description တစ်ခုကိုကျွန်တော်ဘယ်လိုသုံးသလဲပြီးလို့ရှိရင် job description တစ်ခုရဲ့အကန့်အသတ်တွေကဘာလဲဆိုတာလေးတွေကိုကျွန်တော်နားလည်သွားမယ်လို့ယူဆပါတယ်ဆိုတော့ရှေ့လာမယ့်သင်ခန်းစာမှာဒီ job description တစ်ခုရဲ့ကိုးစားပုံလေးကျွန်တော်ဘယ်လိုမျိုးသုံးရမလဲဆိုတာလေးကိုလည်းကျွန်တော်ပြောပြချင်ပါတယ် job description ရဲ့အစားကျွန်တော်တို့ဘယ်လိုနေရာမျိုးတွေမှာကျွန်တော်တို့သုံးရမလဲဆိုတော့ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ job description ကိုစားပေါ်လေအခြားသုံးလို့ရတာကတော့ဘာလဲဆိုတော့ work requirements ပေါ့ GD အစားအလုပ်ရဲ့လိုအပ်ချက်လေးတွေကိုကျွန်တော်တို့သတ်မှတ်ပြီးတော့အထူးသဖြင့် work requirement ကိုသတ်မှတ်တဲ့အခါမှာဒီအလုပ်အတွက်ဘယ်လိုမျိုး contribute လုပ်ရမလဲဘယ်လို outcome တွေရအောင်လုပ်ပေးရမလဲဆိုတဲ့ပုံမှာကြည့်ပြီးတော့ကျွန်တော်တို့သတ်မှတ်ဖို့ဖြစ်တယ်နောက်တစ်ခုကကြတော့တချို့ organization တွေကကြတော့အဲ့ဒီနေရာမှာကျွန်တော်ဘာကိုကြည့်လဲဆိုတော့ဒီယာတုတစ်ခုရဲ့เนาะ goals တွေ competence တွေ accountability profile တွေကိုသတ်မှတ်တယ်ဒီအလုပ်မှာဘယ်လိုရည်မှန်းချက်တွေရှိရမလဲဘယ်လိုလုပ်ရည်ကိုင်ရည်တွေရှိရမလဲဘယ်လိုတာဝန်ခံမှုရှိရမလဲဆိုတာလေးတွေကိုကျွန်တော်တို့ဖော်ပြတဲ့ profile လေးတွေအပြင်ကျွန်တော်တို့ GD အစားအသုံးပြုတယ်နောက်တစ်ခုကကြတော့ဒီအလုပ်ကနေပြီးတော့ဘယ်လိုရလဒ်တွေဘယ်လို performance level တွေကိုရှိရမလဲဆိုတော့အရာတွေကိုသတ်မှတ်ခြင်းအပြင်လည်းကျွန်တော်တို့လုပ်ခံပြီးရှိတယ်နောက်တစ်ခုကကြတော့ role definition လို့ခေါ်တာပေါ့ဒီအလုပ်ကိုလုပ်မဲ့လူမှာရှိတဲ့အခန်းကဏ္ဍရဲ့အဓိပ္ပာယ်သတ်မှတ်ချက်ဆိုတော့ဒီဟာလေးတွေကိုသတ်မှတ်လိုက်တဲ့အခါမှာအဓိပ္ပာယ်ဖွင့်ဆိုလိုက်တဲ့အခါမှာဒီ job holder ဒီအလုပ်ကိုလုပ်မဲ့လူသူပါဝင်ကပြရမယ်အခန်းကဏ္ဍအထူးသဖြင့်ဒီ organization ရဲ့ objective ဒီ organization ရဲ့ဌာနရဲ့ရည်မှန်းချက်ပန်းတိုင်ဒါလေးတွေကိုအကောင့်ထဲပေါ်ဖို့အတွက်ဒီ job holder တယောက်အနေနဲ့ဘယ်လိုမျိုးပါဝင်အသုံးတော့ခံကပြရမလဲဆိုတာတွေကိုဖော်ပြတဲ့ role definition ဒါလေးတွေအားဖြင့်လည်း job description အစားကျွန်တော်လုပ်လို့ရပါတယ်ဘာလို့လဲဆိုတော့ role definition ကကြတော့သူက job description တဲ့ပို့ပြီးတော့ကျေပြတ်ပါတယ်သူကဘာလို့ရမလဲဆိုတဲ့ content ထက်
နော်ဒီ business pressure နဲ့ business result ကိုရအောင်ဘယ်လိုမျိုးပါဝင်လှုပ်ဆောင်ရမလဲဆိုတဲ့သဘောတရားလေးမှာပို့ပြီး focus လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့သူက GD ထက်ပို့ပြီးတော့ကျေပြတ်ပါတယ်ပြီးတော့လေဒီသူလှုပ်ဆောင်ရမယ် performance မှာဘယ်လောက်ထိ flexible ဖြစ်ရမလဲဘယ်လောက်ထိကျွမ်းကျင်မှုရှိရမလဲဆိုတဲ့သဘောတရားလေးတွေအများကြီးပါဝင်လာတာဖြစ်တဲ့အတွက်ကြောင့်မလို့เนาะသူက content ထက်စားလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတဲ့အပေါ်မှာပို့ပြီးတော့အာရုံစိုက်တဲ့အတွက်ကြောင့်မလို့သူက GD ထက်စားလို့ရှိရင်ပို့ပြီးတော့ wider ဖြစ်ပါတယ်ဆိုတော့ဒီ role profile ဒါမှမဟုတ်လို့ရှိရင် role definition တွေကကျွန်တော်တို့သတ်မှတ်တဲ့အခါမှာကျွန်တော်တို့ဘာကိုကြည့်လဲဆိုတော့ဒီ role ဒီအခန်းကဏ္ဍတစ်ခုရဲ့ overall ရည်ရွယ်ချက်ပါလဲပြီးရင်ဒီ role အခန်းကဏ္ဍကိုလုပ်ကင်ဆောင်ရွက်နေတဲ့လူသူအောင်မြင်အောင်လှုပ်ဆောင်ရမယ် key result တွေကပါလဲသူဘာတွေကိုတာဝန်ယူရမှာလဲ accountable for ပြီးတဲ့အခါကျလို့ရှိရင်ဒါတွေကိုလုပ်ကင်ဆောင်ရွက်ဖို့အတွက်သူရဲ့ behavior အဖြစ်တော့၎င်း technical အဖြစ်တော့၎င်း competence ဘယ်လိုလုပ်ရခိုင်းဒီလိုအပ်တယ်လဲเนาะဒါလေးတွေကိုကျွန်တော်တို့သတ်မှတ်ထားတာဖြစ်ပါတယ်ဆိုတော့အခုကျွန်တော်ပြောခဲ့တာလေအားလုံးကတော့ job description တစ်ခုရဲ့ဘာခေါ်လဲဆိုတာဘာလဲဘယ်လိုအသုံးချတယ်လဲเนาะပြီးတော့သူ့မှာဘယ်လိုအစိတ်ပိုင်းတွေပါလဲဘယ်လိုအကန့်အသတ်တွေရှိတယ်လဲပြီးရင် job description အစားကျွန်တော်ဗာလေးတွေနဲ့အစားထိုးသုံးလို့ရတယ်ဒါလေးတွေကိုကျွန်တော်ရှင်းပြခဲ့တာဖြစ်ပါတယ်နောက်လာမယ့်သင်ခန်းစာမှာတော့ကျွန်တော်ဘာကိုပြောပြမလဲဆိုတော့ person specification ဆိုတဲ့အရာလေးကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်